ဆရာဘဲအရွယ်မှာဆရာတော်တော်လေးငငယ်တော့အခုလဲချောပါတယ်ဆရာမဟုတ်လဲပြောချင်တာငငယ်တုန်းကတော်တော်ချောတာတယ်ခင်ဗျာဟုတ်တယ်တော်တော်လေးချောပြီးတော့မှเนาะတော်တော်လေးချောတယ်ပဲပြောမယ်ဗျာဟိုဆရာမကြိုင်းလည်းမကောင်းဟိုတော်တော်လေးကြိုက်ကြတယ်ဗျာဆရာအတင်းမလားဆရာတော်လေးကြိုက်တယ်ဆိုတော့အဲ့လိုဖြစ်ပြီးကမှဆရာဘဲအရွယ်မှာဆရာဒီဒီဟိုဗာလေတခွဲကမှမျက်စိထိသွားလဲဆရာ18နှစ်အသက်18နှစ်အသက်18နှစ်မှာเนาะဆရာတခြင်းထဲမှာပါတယ်မေဆွေချစ်သူများစွန့်ခွာတဲ့ဆရာချစ်သူရှိတာပေါ့နော်ဟုတ်တယ်ရှိတယ်အသက်18နှစ်မှာနော်ဆရာချစ်သူရှိတယ်ပြီးတော့ရည်ရွယ်ချက်တွေလည်းအများကြီးရှိမှာပေါ့ဟုတ်တယ်ရှိတယ်ရည်ရွယ်ချက်တွေအများကြီးဆရာရည်ရွယ်ချက်တွေဘာလဲပြောပါဦးဆရာအဲ့ဒီမျက်စိမြင်တော့ပထမဆုံးကတော့ကျွန်တော်စစ်တက္ကသိုလ်ဆောင်ဘွဲဖြည့်ထားတာစစ်တက္ကသိုလ်စစ်ဘုံဖြစ်ချင်လို့ဟုတ်စစ်တက္ကသိုလ်ဆောင်ဘွဲဖြည့်တာဟိုဘုရင်ပေါ့အောင်နေကျွန်တော်ဒီဇင်ဘာမှာဖြစ်ရတာဟုတ်ကျွန်တော်တို့ကတက္ကသိုလ်ဝင်တာအဲ့တုန်းကခေါ်တာဟုတ်ဆိုဒီဇင်ဘာအောင်နေဒီ February လထဲမှာ order ဖြစ်ရတော့မယ်အဲ့ဒီချိန်မှာဒါဖြစ်သွားတော့မဖြစ်ရတော့အော်အဲ့မှာ written အောင်နေ written အောင်ပြီ written အောင်နေပြီဟုတ်အော်ဒီနှုတ်ဖြေရမယ့်အချိန်မှာပဲဒီလိုမျိုးဖြစ်သွားတာဟုတ်တယ်အဲ့တော့အဲ့ဒါအဲ့ဒီစစ်တပ်ထဲမှာလည်းပဲဟိုဟိုစစ်တိုက်တဲ့စစ်ဘုံမဖြစ်ချင်ဘူးကျွန်တော်ကသိပ္ပံပညာရှင်ပဲဖြစ်ချင်တာသိပ္ပံပညာရှင်ဟုတ်တယ်ဩဟုတ်ပြီအဲ့လိုဖြစ်ကမှာဆရာဘယ်လိုလုပ်ဒီတခွဲကန်းရောက်သွားလဲအဲ့ဒါကျွန်တော်တို့ခစ်တုံးကဟိုအဲ့ဒါ69ခုလေ69ခုဟုတ်ကဲ့69 6ခုအဲ့လိုတုံးကဒီ invoice ခမ်းမှာပညာဟိုဒီပါလေပညာရေးပွဲရှင်နှစ်စဉ်ចောင်းသားပွဲတော်ရှိတယ်ចောင်းသားပွဲတော်ဟုတ်ចောင်းသားပွဲတော်မှာပြိုင်ပွဲတွေအမျိုးမျိုးရှိတော့ကျွန်တော်အဲ့ပြိုင်ပွဲမှာဒုံးပြန်လှုပ်ဖို့လှုပ်တာอ๋อเสียดงเปลี่ยนเสียดงเปลี่ยนตีถွင်ไล่ได้เลยโอเคอ๋อโอเคเสียอะไรเนี่ยดงเปลี่ยนล้วนโพเสียลุดตาลุดตาอ๋อเอ้ามาเสียป้องแซ่บาญญาบ่อမျိုးสงครับลุยยินเนี่ยเสียเอ้ามาทาปอกก่อเล็ดแท้มาดีดีเล็ดเนี่ยไก่ตาปอกมาละดีเล็ดเนี่ยไก่ตาละโอเคดาวนี่ดีเล็ดก็เล็ดตุขึ้นตัวนี้อ๋อโอเคโอเคโอเคเสียเอ้ามาทาไปแล้วปอกก่อครับปอกได้คามาเสียญะลงที่ตัวได้เอ้ามาตะไคร่เต็มแม้ญะลงแล้วที่မျက်လုံးနဲ့ထိတယ်လက်လည်းထိတယ်ဟုတ်လက်နှစ်ဖက်လုံးထိသွားတော့ဆရာနော်တကယ်တော့နော်ညာဘက်လက်လည်းထိတယ်ဒါကလက်ပုံမှလက်မဟုတ်တော့ပုံမှလက်မဟုတ်တော့ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့အမထိသွားတယ်နော်ဆရာအထိသွားပြီးတဲ့နောက်ပိုင်းမှာဆရာဆေးဥမှာဘယ်လောက်ကြာကြာနေလာရလဲဆေးဥမှာအလိုတစ်နှစ်ခွဲလောက်တရားတယ်တစ်နှစ်ခွဲလောက်ဟုတ်အဲ့ဒါဆေးဥပေါ်မှာဟိုစတဲ့တုံးကပဲစတဲ့တုံးကတပတ်ကျော်ကျော်လောက်တရားတွေပေးချင်နေတာသေဖို့ကြိုးစားနေတာဆရာဘာလို့သေချင်သွားတာလဲဘာလဲဆိုရင်ကျွန်တော်ရဲ့ဘဝမှာရည်မှန်းထားတာမဖြစ်နိုင်တော့ဘူးလို့သိပါပြီလေဘလို့မှမဖြစ်နိုင်တော့ဘူးအဲ့ထဲမှာမှာကျွန်တော်ချစ်သူလည်းဆုံးတော့မယ်ဆိုသိတယ်သူကလာပြောပါတယ်သိလည်းနေကတစ်လုံးကြည့်ပါမယ်လို့လာပြောတာဟမ်ဒါပေမဲ့တစ်လုံးကြည့်တာကဆေးုံတော်မှာတစ်ခေါက်ပဲလာတယ်လူရဲ့အချစ်ဆိုတာအဲ့လိုပဲတဲ့อ๋อเสียตะคาไปลาพี่တော့ပြီးသွားအောင်ပြီးသွားဟုတ်ကဲ့အဲ့ဒီမှာဆရာတိလိုက်ပြီငါချစ်သူကငါ့ကိုကြည့်มาလဲမဟုတ်တော့ဘူးဟုတ်ဟောဆိုဆရာအဲ့ဒီမှာဘယ်လိုတေဖို့ chance လဲဆရာပထမကတော့ဟောဈေးတွေစုတယ်ဈေးတွေဟိုညာပြီးတော့ဘာဖြစ်လို့ဒါဖြစ်လို့ဆိုအဲ့ဈေးတွေတောင်းပြီးတော့มาအဲ့ဒါစုတာဟောဒါပေမဲ့အဲ့ဈေးကိုစုပြီမဲ့ဈေးကိုတောက်ဖို့ကောက်ဖို့တောက်ဖို့လက်မရှိอ๋อก้าวไปတော့တောက်မို့လက်မရှိဘူးဒီလက်တစ်ဖက်ကဘာဖြစ်လဲဆရာဒီဘက်ကလည်းပတ်တီးနေအပြည့်ပဲဟောပတ်တာဖြတ်ပလိုက်ပြီလေဟောအဲ့တော့မမဟိုဟိုသူများကျွေးมาစားတယ်ဘောင်ရောက်သွားပြီခေါ့မဟောတော့ဆေးတွေကောက်တော့ဘူးလက်မရှိအောင်ဟောဟောအဲ့ဒါအဲ့ဆေးတွေသူများမိသွားရောအဲ့နဲ့အကြံမထားမြောက်ပြန်ဘူးဟောဒုတိယတစ်ခေါက်ကြတော့ဟောအဲ့ဆေးဦးကြီးဘောင်ခုံချမယ်လို့ကျွန်တော်စိတ်ကူးတာဟုတ်ဒါမဲ့ဈေးဦးကြီးကိုအဲ့မှာပထမဆုံးတက်တာဆိုတော့သိမ့်မသွားတတ်ဘူးဟုတ်သိမ့်မသွားတတ်တော့စဉ်းစားတယ်ငါဘလို့သွားမယ်ဒီတဲ့ပေါက်လေးခုံချမယ်ဆိုတော့ကျွန်တော်ခုံချမဲ့ဟာဈေးဦးရဲ့အလဲထက်ဆိုတော့ကြံ့သေးပါသေးတာဟုတ်ကဲ့ဒါမဲ့ဘလို့သွားမလဲမသိဘူးစဉ်းစားနေတော့ဟုတ်ပါဈေးဦးခါကျိုးပြီးရောက်လာလူတယောက်ကခုံချသွားတော့သူသေးသွားတယ်
เสีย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 มาตัวอู้อ๋อเออจนเราว่าเลยโหนมุนดาลุบยาครับแต่ว่าไอ้ตัวนมุนดาอ่ะไอ้โหลลุบออกไอ้เซ็งมันผิดไปหมดเลยอกลงตอดดิคัพไลโอ้โหบีโอ้บีสรุปตูลุบไล่ดาเนี่ยเสียอาจารย์เปี่ยวบ่เปี่ยวเปลี่ยนอ๋ออืมอืมโอเคครับถ้าเป็นแม้จนเราว่าบ่ อินเทอร์เน็ตการีบดีเบตเฮลูดาวน์ไลน์แบบในช่องไหนจีบ้าโอเคสามารถที่จะไปจันทร์เราลาคอยตัวดาวพิเศษมาโอเคจันทร์เราเนี่ยอินเทอร์เน็ตเทมาจันทร์เราเชียร์ลูดาวน์จีเดียสามาโอเคตัวลาคอยตัวลูดาวน์เป็นพิเศษตัวลูดาวน์เครียดโอเคตัวเล่มมุทิเกย์เครียดโอ้ว่าแค่มาแล้วไอ้สามาจันทร์เราลาคอยก็ไม่เสร็จหรอกตัวแบบนี้ตัวนี้จะมาโน้นแบบเครียดหรือไม่เสร็จโอเคจันทร์เราเครียดมาบุลีอ๋อเสียไอ้ดอกเครียดมาบุลีมาบุลีจันทร์เราเครียดมาบ
ော့ကျွန်တော်ကလည်းနောက်တော့သူ့ပြီးတော့အမလို့ဘာဖြစ်လို့ကျွန်တော်ခရိယာလို့မိတ်ဆက်တာလဲဟဲ့သိလင်းခရိယာမဟုတ်ဘူးလားမဟုတ်ဘူးလို့ကျွန်တော်ကအမေဘေဗုဒ္ဓဘာသာကျွန်တော်ဘာမှကိုးကွယ်ဘူးလို့ဟဲ့ဒါဆိုရင်ဘာဖြစ်လို့ဓမ္မချင်းဆိုလဲအော်အဲတော့ဘာဆိုလဲအော်စိတ်ဝင်စားကြဖြစ်ပြီဆရာကအဖေမေဗုဒ္ဓဘာသာဟုတ်တယ်ဒါပေမဲ့ဆရာဓမ္မချင်းဆိုတယ်ဟုတ်တယ်အော်ဘယ်လိုဆိုဖြစ်တာလဲဆရာအဲ့တော့အဲ့ဒါကကျွန်တော်ဟိုလေအဲ့ရတဲ့မှာလဲပြီးတော့တရိယာတစ်ချက်မရတစ်ချက်အဲ့ဒီ in this ထဲမှာဒုက္ခဟုတ်ဟိုတရားမှာကျွန်တော်ထားဆိုတယ်လို့ပြောတယ်ဩဆိုတယ်လို့ပြောတယ်အဲ့ချင်းဟိုဆိုတော့အဲ့ဒါကိုသူကကြားတော့အဲ့တော့နင်ခရိယံလို့ငါအောင်မိတာတဲ့ဩအခုအဲ့ဒီတချင်းကဒီမှာဆိုရင်ဒီပိဿတော်ရနိုင်တယ်အဲ့တချင်းကဘာလဲဆရာ That's Jesus care That's the one သာလောကကျွန်တော်တို့ရဲ့ရက်ွက်တယ်ခရီးရမြန်မြန်တရားရောက်လာ။ဟော။ तू ကနေပြီးတော့အိမ်ကိုခေါ်တယ်။ကျွန်တော်ကလေးရွယ်ဖြစ်တယ်။73နှစ်ဆိုတာလေ။ဟော။အဲ့တော့အိမ်ကိုခေါ်ပြီးတော့ तू ကတကြားလုံးကျွေးတချင်းနေသင်းတကြားလုံးကျွေးချင်းနေသင်းဟော။မိမော်ကြီးကျွေးတချင်းနေသင်းကျွန်တော်ကတကြားလုံးမိမော်ကြီးစားကြည့်လို့သွားဆိုတာ။အဲ့ဒီမှာအဲ့ဓမ္မတချင်းအဲ့တချင်းလည်းပါနော်ခရစ်တော်အကြောင်းလည်းသူပြောပြဟာဝိလိပင်ပန်းသူဘာကတော့လာကလေးချက်တာပြေးပြီဆိုတော့အဲ့တည်းကသူစကြဘူးလားဩဟုတ်ပြီဆရာဆိုတော့အဲ့တချင်းကိုဆရာကဒီလိုဖြစ်နေတဲ့အချိန်မှာဆရာဆိုချင်တာမဟုတ်ပဲနဲ့ထွက်နေတာလားအဲ့လိုလားထွက်လာတာဟုတ်တယ်ကျွန်တော်မသိဘူးဆိုပန်းကျွန်တော်မသိဘူးအဲ့ချင်းကိုဆိုလိုက်မှကျွန်တော်မသိဘူးဆရာမပြောမှကျွန်တော်သိတာဟာလေလုယာဆိုတော့အဲ့ဒီကနေပြီးတော့ဟုတ်ကဲ့ဆိုတော့ဟဲတိမ့်လွင်နေခရိယံဖြစ်လို့မိတ်ဆက်ပေးတာဆိုတဲ့ပုံစံမျိုးဟုတ်ကဲ့ဟုတ်ကဲ့အဲ့ရနေလောက်ပါအောင်ဆရာအဲ့တော့ကျွန်တော်လည်းအော်ပြီးတော့ဟဲ့မအားလို့ဆိုရင်ဘာတချင်းလဲဆိုဒီတချင်းပဲကျော်စာသားနေမရတော့ဟုတ်စာသားမရအောင်အဲ့သူ့ဆရာစာသားတောင်းသူ့ပြန်စာသားပြန်ချခိုင်းပြီးတော့အဲ့တချင်းဆိုလိုက်တဲ့အခါကျတော့ကျွန်တော်သိပြီစောစောကကျွန်တော်ရီစားတစ်ခေါက်ပဲလာတယ်ဟုတ်ဒါပဲအခုကျွန်တော်မြင်တော့မုန်းတဲ့သူကကျွန်တော်ကိုချစ်တယ်တဲ့ယေရှုရှင်ဒီအမှုထားကြီးဝမ်းနဲ့တော့ကကျင်နာသည်ဆိုတာကျွန်တော်စိတ်ကိုတခင်ချစ်ချောင်းကျွန်တော်အဲ့ပါဖိရွာလာဆိုင်အဲ့ဒီမှာအဲ့တခြင်းအဖြစ်ဆရာကိုဖရာစကားပြောတာဟုတ်တယ်ဟောအဲ့တခြင်းအဖြစ်စတာပေါ့နော်ဆရာဟုတ်အဲ့တော့မှကျွန်တော်သိဖို့မစင်စားတော့သိဖို့မစင်စားတော့ဟာလေလုယာအဲ့တခြင်းကတကယ်ဆရာကိုပြန်စင်းစားမှာကျွန်တော်လည်းငငယ်တဲ့ခရိယန်ဆိုလေဆရာအဲ့တရှင်ကလည်းဆိုတာလေဟုတ်နေတာရှင်ကြာရဲ့နေချိန်မှာကျွန်တော်အဲ့ချင်းဆိုရင်အမြဲတမ်းကျွန်တော်ကဒီအဖွားကြီးတယောက်တည်းရတယ်သွားအပေါ်တက်အောက်ဆင်းအဖွားကြီးတယောက်ရှိတယ်ငေတာရှင်ကြာရဲ့ညာအဲ့ဒါပဲကျွန်တော်ကြည့်ကြည့်နေတယ်အဲ့ချင်းဆိုလေဆိုတော့ဒါမဲ့တေချာစဉ်းစားတော့တကယ်အဓိပ္ပာယ်ကောင်းတဲ့တရှင်ပဲဆယ်နော်သူတကယ်ချင်းမှာကောင်းမင်းဆိုရင်များဆုံးသွားရင်ဆိုလဲနံပါတ်4မှာပါတယ်လေနံပါတ်4မှာဟောအဲ့မှာဆိုအဲ့တချင်းအဖြစ်ဆရာကပြောင်းလဲလာတာလားဟုတ်တယ်အဲ့ချင်းအဖြစ်ပြောင်းလဲတာမဟုတ်အဲ့တချင်းအဖြစ်မသိတော့ဘူးငါ့ကိုချစ်တဲ့သူရှိတယ်သူ့ကိုငါရှာမယ်ဆိုပြီးတော့အဲ့ဒီမှာကျောင်းစာယေရှုကငါ့ကိုချစ်တယ်လို့သိတဲ့ချိန်နဲ့စပါရှာတယ်အာမင်ဟာလေလုယာညီကောင်မောင်မတ်တာသင်မတိချင်နေမယ်ဆရာခုနပြောလိုက်တဲ့စကားတခုရှိတယ်ငါမုန်းတဲ့လူကငါချစ်တဲ့လူကငါကိုစွန့်ခွာသွားတော့ညာလဲပဲငါမုန်းတဲ့လူကဆိုဆရာဟိုတော့ယေရှုမုန်းခဲ့တာပေါ့ဟုတ်ကဲ့မုန်းခဲ့တယ်ဩနိုင်ငံသားသားဆိုပြီးတော့လေ
နိုင်ငံခြားသားဆိုတော့ဆရာမုန်းတာမုန်းတာဟုတ်တယ်ဟိုကျွန်တော်ကမျိုးချစ်လေမျိုးချစ်မျိုးချစ်မျိုးချစ်ဟုတ်ကဲ့အဲ့ဒီဟို rocket လုပ်တဲ့အထဲမှာတော့မှနိုင်ငံခြားသားဘုံခွဲဖို့အစီအစဉ်လည်းပါသေးတယ်ဟောမနိုင်ငံခြားသားဘုံခွဲဖို့အစီအစဉ်ဒီ rocket တီးထွင်တာဟာအဲ့ဒါပါသေးတယ်လို့အော်ဒါဆိုဆရာ terrorist ဘောဆရာအစတော့ဟာဆိုတော့ဆိုတော့အဲ့ဒီအကြံစီနော်ဆိုတော့ဒါမဲ့အဲ့တချင်းဆိုရင်လည်းမအောင်ငါ့ကိုချစ်ပါလားအဲ့တချင်းလေးချင်းလေးပြန်ဆိုရအောင်ဟေးစိတ်တကြစိတ်ပြတ်နေတူရင်တင်းကိုချစ်တယ်ဆိုတော့အဲ့တချင်းလေးနဲ့ပြန်ခွန်ကားယူအောင်နော်စေငယ်ရာဟုတ်ရေးကောင်းတာရေးတယ်နည်းနည်းလာပေးဦးမြန်မြန်လေးသမီးရဲ့ဟမ်စေငယ်ဝါနေအလွတ်ရလားအလွတ်မရရင်လည်းသမီးရယ်စာသားလေးထိုးပေးပါဦးကိုဖိုးစောကိုဖိုးစောဒီတဲ့ချင်းအရန်ကြွားကျင်းတယ်လို့တရင်ကြားတယ်ကျွန်တော်နဲ့လာတူတူဆိုပေးပါလာပါကိုဖိုးစောရပါသလားရလားကိုဖိုးစောရတယ်နော်မရဘူးလားအဲ့ချင်းမရဘူးလားမရဘူးကိုဖိုးစောလမ်းတွေ့လိုက်တော့လေအောက်ပြီ now မှာကိုဖိုးစောနဲ့တစ်ခါတော့တွဲဆိုမယ်ကျွန်တော်လည်းအဲ့ချင်းရှိလားသမီးရှိလားသမီးမရှိဘူးတဲ့320 300ဩ320ဆရာပြန်ပြောရတယ်ကွ320တဲ့သမီးနော်ကြည်ကြက်လှုပ်လိုက် okay ဆုံးမယ်စေငယ်ဝါเยชูซาบราชาเดอะมาဟုတ်တယ်ဟာဟိုတကယ်ပဲချစ်တယ်ဆိုရင်တကယ်ပဲဒီစာသားတိုင်းငောက်တကယ်ချစ်တယ်ဆိုရင်ငါရအောင်ရှာမယ်ဆိုတော့เยชูကိုဆရာဘယ်လိုစရှာခဲ့ပါသလဲကျွန်တော်တကယ်เยชูကိုဒီရှာတယ်မဲ့လို့သုံးပြတာလုံးမချက်ချင်းမရှာနိုင်သေးဘူးနင်းနင်းနင်းပြန်မင်းခြင်းတယ်ဒါပေမဲ့ကျွန်တော်ဆယ်ရန်ဖြီတော့မယ်လို့တော့ကျွန်တော်အဲ့တော့ဆယ်ရန်မအောင်မယ်နဲ့ဖြစ်သွားတာဟုတ်ဆရာပြန်ပြောလက်လဲမရှိဘူးအဲ့တော့မျက်စိပြန်ပြောမြင်မပြေစားလဲမတတ်သင်လို့မတတ်ဘူးကျွန်တော်ဟုတ်တော့မြင်တဲ့စားလည်းဖတ်လို့မရတော့ဆယ်တန်းကိုဖြေဖို့အတွက်ကိုနီးလာလေငိုရလေပဲဘာလို့ဆယ်တန်းမအောင်ဘူးဆိုတာတိပါပြီလေဟုတ်ကဲ့ဘလို့အောင်လို့လဲစာမမကျဲနိုင်တာအဲ့တော့အဲ့ဒီခါကြတော့မှကျွန်တော်ကသခင်ယေရှုကိုပြန်သတိရတာဆေးုံပေါ်မှာကျွန်တော်ချစ်တဲ့သခင်ယေရှုကိုပြန်သတိရတတိယတော့အဲ့ဒီမှာလဲကျွန်တော်ကိုအဲ့တုန်းကသင်ပြီးတဲ့မျက်မြင်ဆရာပြောတယ်မှာတောင်းကြလို့တောင်းလို့ရပြီဆိုတော့ကျွန်တော်သိထားတယ်ဒေတာပေါင်းသိထားတယ်တောင်းကြလို့တောင်းလို့ရမယ်အဲ့တော့တောင်းရင်ရမယ်လို့ပြောတာတကယ်ယေရှုဆိုတော့တကယ်ယေရှုကကျွန်တော်ဆုတောင်းတာမျက်ရည်ပြန်ခွက်နဲ့ငိုငူပြီးတော့ဆရာဘာကိုဆုတောင်းတာလဲဆရာအောင်ခြင်းလို့ဆရာအောင်ဟုတ်ကဲ့ကျွန်တော်စားလို့လုံးဝဖတ်လို့မရအောင်မချက်နိုင်ဘူးကောကိုရောကဘုရားစင်စစ်ဖြင့်ကျွန်တော်ကိုစာမှုပဲပေးအောင်ပါအဲ့ဒါကိုကျွန်တော်မှတ်မှတ်ရရနေ့ပြခွက်တဲ့3ချိန်3ခါဆုတောင်းတယ်3ချိန်3ခါတောင်းတယ်ဟုတ်ကဲ့ဟုတ်ကဲ့3ချိန်3ခါသာလေတစ်ချိန်တည်းတော့တာမဟုတ်တရေနောက်တတိယတရေတဲ့လို့တောင်းတာဟုတ်3ခါဟုတ်ကဲ့အဲ3ခါတောင်းပြီးတော့နေ့တိုင်းတော့မဟုတ်ဘူးနေ့တိုင်းတော့မဟုတ်ဘူးတတိယမှာထားတောင်းတာထားတောင်းတာဟုတ်အဲ့တော့ဆာမွဲလဲဖြေရောစာဝလဲဖြေရောမိကုံကိုဖတ်အဲ့ဖတ်တဲ့မိကုံခုနှစ်ပုတ်သူကခုနှစ်ပုတ်ကိုငါးပုတ်ဖြေဆိုကျွန်တော်ခုနှစ်ပုတ်လုံးရဩဆရာဘယ်လိုလုံးဆရာဖြေတာဩသူများဖြေပေးတာဆရာသူများဖတ်ပြတယ်ကျွန်တော်နှုတ်ကပြောတာသူကသူများလိုက်ရေးဩသူများလိုက်ရေးဆရာအဲ့အပုတ်တယ်ဆရာဘယ်လိုရလာဒီဟိုကျောင်းတော့တက်တယ်လေကျောင်းမှာနားထောင်တယ်နားထောင်တယ်ကြားဘူးနားဝတယ်နဲ့ဩအလုံးအပုတ်တယ်အကုန်လုံးရအကုန်လုံးရတာဖြေပထမနေ့အောင်ပြီကျော်သိတယ်ဒုတိယနေ့အင်္ဂလိပ်အကုန်လုံးရဖြေဆရာကပြောနေတက်ကတော့လားမဟုတ်ဘူးဟိုနေတက်ကတော့ဝင်တန်းဆယ်တန်းဆယ်တန်းဖြေဆယ်တန်းဖြေဟုတ်အကုန်လုံးရ6ပါးသာကျွန်တော်ခစ်တော့ဟာဩဟုတ်ပြီဟုတ်ပြီဟုတ်6ပါးသာတော့အကုန်ရစောင်းပွဲကထွက်တိုင်းအောင်ပြီဆိုတာသိတယ်ဟုတ်ကဲ့သိတယ်အဲ့တော့အဲ့လိုသိပြီးတော့မှတကယ်လဲအောင်တယ်ကျွန်တော်ကြောင်းမှဝိညာဉ်တွေမှာကျွန်တော်အမှအများဆုံးပဲအမှအများဆုံးတော့ရလိုက်သေးတယ်ဆိုတော့အဲ့ဒီအချိန်မှာဆရာတိသွားပြီလားအဲ့ဒီအချိန်ကျတော့ဟာဒီဘုရားသခင်ကတတ်နိုင်တယ်ဆိုတာကျွန်တော်လုံးဝတိသွားပြီတေသာသွားပြီတေချာသွားပြီဟောဒါနဲ့တက်ကူတင်ဟော
ไอ้จ๋าเนี่ยแกเปลี่ยนเมยตัวเปลี่ยนบะตู่เมยตัวเลยเสียทะคินเยชูเยชูเมยตัวเปลี่ยนโอเคทะคินเยชูโอเคโอเคไอ้ตักตู่ยောက်ต่อมาตะคาทับพี่တော့จนไอ้นี่มาตักตู่เตะยินเนี่ยดิพยาโปจนดัตติกะเบราก็อยู่พี่တော့ตัวโหลอร์เชนvariation ကိုသင်လေကျွန်တော်ထာဝရကိုမြင်လေဩဆရာကတက္ကသိုလ်ဘယ် major ယူတာလဲ philosophy philosophy ဩအဲ့တော့အဲ့လိုဖြစ်လေ man is modern လို့ပြောလေဟိုထာဝရအသက်ရှင်တာကိုသိလေစိတ်ထဲမှာသိလာတာလေအဲ့ဒီဟာတွေသင်နေတဲ့ဒီဘက်ကလည်းလေ့လာနေသိလာတာအဲ့တော့နောက်ပြန်ဆုံးထာဝရကောင်းကင်ဘက်ကရှိဆိုလည်းသိတယ်ထမြောက်ချင်းဆိုလည်းသိတယ်ท่านเจ้าเนี่ยสรุป philosophy เนี่ยก็จะตัดติปัดลงยาได้เนเน่ပြောပါဦးเนเน่ပြောပါဦးเสียဒီကိစ္စဟုတ်ဒီဒီဒါအရေးကြီးတယ်ဒါအရေးကြီးတယ်အရေးကြီးတယ်ဆိုဒီတက်ကတူတက်နေရင်းเนี่ยကိုထဘာလဲဟိုခုနဟိုသာဝရအကြောင်းသာဝရအကြောင်းတို့ဒါပြီးတော့မပြောင်းလဲတဲ့အကြောင်းသာဝရသာဝရတော့မပြောင်းလဲတဲ့အကြောင်းနောက်ပြီးတော့မှတကယ်ယူထမြောက်တဲ့အကြောင်းဟိုလူဟာတရားနေဟိုပြန်ရှင်းလဲဆိုတာကျွန်တော်တို့ဟိုမှာမရှိဘူးလေ။ဟုတ်။အဲမရှိဘူး။အဲကျွန်တော်တို့ philosophy မရှိဘူး။ဟုတ်။အဲ့တော့အခုတော့ရှိတယ်ကျွန်တော်မှာရှိပြီ။ရှိတော့အဲ့ဒါကျွန်တော်ကနောက်ဖေးဆုံးဆုံးဖြတ်နိုင်တာ။ဟုတ်။တကယ်ယေရှု။အော်ဆုံးဖြတ်လိုက်တာ။ဟုတ်ကဲ့ဟုတ်ကဲ့။ဆိုတော့အဲ့ဒီကနေစပါလားအဲ့ဒီတက်ကတူပြီးလဲပြီးရော။မပြီးဘူး။ပြီးအောင်မစောင်းတော့။တခင်ကိုသိပြလာနဲ့ကျွန်တော်တတိယနှစ်မှာကျွန်တော်နှစ်ချင်းခံတယ်။တတိယနှစ်မှာယေရှုလုံးဝသိသွားပြီ။ဒါလုံးဝအသက်ရှင်တယ်ဆိုတာလုံးဝသိသွားပြီ။ဟုတ်တယ်။ตีตัวได้เฉยมาနှင်းချင်းယူလိုက်တယ်နှင်းချင်းယူလိုက်တယ်ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့အဲ့ချင်းကစပြီးတော့မှဟုတ်ပြီတချင်းကဘယ်ချင်းမှာစရေးတာလဲအဲ့တချင်းကဆရာ84ယုံကြည်သူဖြစ်ပြီမှာယုံကြည်သူဖြစ်ပြီမှာဆိုတော့တက်ကတူပြီးမှာလားတက်ကတူနောက်ဆုံးနှစ် final မှာလေတက်ကတူနောက်ဆုံးနှစ်မှာဒီတချင်းထွက်လာဟုတ်ကဲ့ဆရာတချင်းရေးဘူးလားစမရေးဘူးမရေးဘူးပဲနဲ့ဒီလောက်ကောင်းတဲ့တချင်းဆရာဘယ်လိုထွက်လာတာလဲဆရာဟိုတစ်ခါပြောပြီးကောင်းကင်ကကြာလာတာလို့ကောင်းကင်ကကြာလာတာ။ဩဆရာတခါမှလည်းမရေးဘူး။မရေးဘူး။ကျောင်းတချင်းဆုံးတော့အတန်မတည့်ဘူး။အဲ့တချင်းကဒီတိုင်းပဲဆရာတလို့ကြားတယ်ဆိုရင်နည်းနည်းပြောပြစီကျွန်တော်လည်းတိတ်မကြားဘူးလို့မနားမလည်ဘူးလေဆရာရဲ့အရင်မြင့်သွားပြီဒီကိစ္စက။ကျွန်တော်ပြော။ဟိုကျွန်တော်ကလေအဲ့ဒီမှာအခက်ခဲတွေတွေ့လာတယ်။ဟုတ်။ကျောင်းဆောင်ကြောင်တက်ချင်တယ်ဆိုတာဟိုဘွဲမရသေးလို့ဆိုပြီးတော့ကျွန်တော်လက်မခံဘူး။ဩကောင်းပြီကောင်းပြီ။ကမ္ဘာပွင့်မရသေးပဲကျွန်တော်ပြတဲ့ဘုံကျွန်တော်ကအောက်မှာကျွန်တော်ကုတ်ကူသေးတာလေအောက်မှာဟုတ်ဟုတ်ဂျွန်လာဆိုရင်အောင်စင်းထွက်ပြီအဲ့တော့အဲ့သူကလက်ခံဖို့ဆိုတာဂျွန်လာမှာစတက်တာဟိုဧပြီလရေကျွန်တော်လက်မခံဟုတ်ဒါနဲ့ကျွန်တော်စောင့်နေတော့နောက်တစ်ခါကျွန်တော်ကဘွဲ့ရသွားရောဟုတ်ကဲ့ဘွဲ့ရပြီးတော့မဟာဝိဇ္ဇာတက်တယ်ဟုတ်အဲ့တက်နေတဲ့အချိန်မှာသွားလျှောက်တော့သူကชอบเมียเนี่ยบาลุเนี่ยจนมหาวิทยาลัยตะเลยฮะมหาวิทยาลัยตะลุจริงจ้างตองตะลุไม่อยากรู้แหละอ๋อบาลุก็ซอ post graduate นักขุไม่รู้อ่ะครับซอซอไอ้นี่มาเสียตะขุไม่อยากไล่กูล่ะไม่อยากไม่อยากไอ้มาจนไส้เป็ดโหปองงาจ้ารู้แหละคริยาเนี่ยไอ้หลุไม่เข้าป่ะอ่างาจ้ารู้แหละคริยาเนี่ยไอ้หลุไม่เข้าป่ะเสียตอดีดาบ่เสียเยเยชูเมตตาเสียยะละคริสต์คริยาเนี่ยตาซะตื่นเสียစီဝါမခုံချောက်တရားဘွားခုံချနိုင်တယ်ကျမ်းသာကောင်းမတက်ချင်တဲ့လူတွေအောင်တက်အောင်စီယုံတဲ့လူတွေကကျမ်းသာအောင်တက်ချင်တဲ့လူလက်မခံအောင်အော်ဆရာဘာလို့လက်မခံတာလဲဆရာအဲအဲ့ဒါလည်းပြောအောင်မယ်ဟမ်ပြောအောင်အဲ့ဒါကလည်းအခုခေတ်တော့ဒါရီယာတော်တော်ပြောလာပြီ discriminate လောက်တာ discriminate အာအဆင့်တန်းခွဲခြားတာအာခွဲခြားတာခွဲခြားတာမျက်မမြင်ဖြစ်လို့ကြောင်းပိမတက်တာဟုတ်လားဆရာမအောင်တဲ့နဲ့တက်တဲ့လူတွေရှိတာကျွန်တော်သိတယ်အဲ့ဒီမှာကျွန်တော်တကယ်ချင်းနေလဲပါတယ်ဟုတ်ကဲ့ဘာဆရာဦးကိုတိုင်တို့ပါတော့ဟုတ်ကဲ့တောင်းကြည့်ရလေဟုတ်ကဲ့ဆရာမအောင်ဦးတက်လို့ရတယ်သူတက်တာသူပေးတက်တော့ကျွန်တော်ဝင်းသာတယ်လေဟုတ်ကဲ့ဟုတ်ကဲ့နောက်တစ်ခါအဲ့ဒီလိုပဲ post graduate လုပ်နေတဲ့ဆရာမတော့တကယ်ချင်းပဲအဲ့ဆရာမလည်းဟွာတက်နေတာ post graduate ကိုနှစ်ခုလုံးတယ်တပြိုင်တည်းရတယ်ရတယ်ကျွန်တော်ကြာမပေးမရမပေးရဟောဟုတ်ကဲ့ခွဲကြတာလေဟုတ်ကဲ့ဟုတ်ကဲ့ခွဲကြတာအဲ့တော့ကျန်တဲ့တော့မတက်ရလို့စိတ်ပြက်တာရယ်ခွဲကြဆက်ဆံကလို့စိတ်ပြက်တာ
any thing ma ma ta kha ta bu bo naw ta bu a sin lai thi de okay naw ta bu a that sin de naw yi sa naw yi sa so ne no sia le no da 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 naw so ne ma phit ni da eh phit ni da ma chi ma sun ne phwe de naw yi sa ga naw yi sa သူကလည်းကိုယ်ချစ်တယ်ကိုယ်လည်းသူ့ကိုချစ်တယ်အရန်ချစ်ဟုတ်ကဲ့ကျွန်တော်ကကြီးစားထားတာလည်း3နှစ်ခွဲလောက်ရှိပြီဘယ်နေရ3နှစ်ခွဲအ3နှစ်ခွဲဟုတ်ကဲ့ဒါပေမဲ့လူကြီးတွေကသဘောမတူခွဲလိုက်တော့သူ့အိမ်ရိတ်တောင်တော့နေခွင့်မရတော့ဟုတ်ကဲ့အဲ့တော့မသွားတော့ကျွန်တော်စားချောင်းကလည်းမတက်ရအဲချက်တော့ကမတက်အဲ့ဒါလည်းကြီးစားလည်းပြက်ကြီးစားလည်း तू ကတက်တာမဟုတ် तू အတိုင်းဝိုင်းကနဲ့တော့ तूသူအောင်ထိုင်တဲ့သူတွေကပြဟုတ်အဲ့လိုဟုတ်အဲ့တော့ကျွန်တော်မတွေ့ရတော့ဟုတ်ကဲ့အစလည်းတွေ့တော့မတွေ့ပါဘူးဟုတ်ကဲ့တမဲเสียเสียดิเมมันเบ้ยมันเบ้ยสกาสัตว์ลูกตะคู่รอผีจริงเลยผีป่ะเสียมาตุ้ยอ่ะกูมาตุ้ยอ่ะไปยื้อไล่เตะจนฉิตูยีซากามาตุ้ยอ่ะเตะมาตุ้ยอ่ะมาตุ้ยอ่ะมายื้อได้ลูกเลยอ๋อมีน้องว่ายื้อได้ยีซาได้ช้อเลยว้าวเสียเบลูตีดาเลยดิเกษาဟုတ်ဒါစိတ်ဝင်စားသွားပြီညီရတော့ကတွေးတယ်ရီးစားထက်မမြင်ရပဲနဲ့မမြင်ရတော့တဲ့အချိန်မှာတွေးရတဲ့မမြင်ရတော့တဲ့အချိန်မှာတွေးရတဲ့ရီးစားအဲတွေးရတဲ့ရီးစားကပိုချောတယ်ချောတယ်ဆရာအယမ်းမြင်သွားပြီဆရာအယမ်းမြင်သွားပြီโอ้เสมามาดิเกษาดิคิดดิคิดลุงเหยดิน้ําเลยลงมะล่ะเอ๊ะครับเปล่าบ่เสียว่าเลยอ้อว่าด่าတော့ลุงเหยสกาပြောอย่างหิงเปล่าๆครับคลีนเลยပြောบาเลยเออตู้อซ่าตุยดาทีโลอเมียวตุยดิอายายตุยบาเลยอายายตุยบาเลยว่าสกาดิแลอายายပြောบูบาเลยだแม้ไอ้นี่จนฉิดต้อมเมตูเยสกาซาจาดะคะจนยินขုံว้าซอเสียยิงคงน่ะฉิลาบ่เออถ้าบ่ถ้าบ่ยิงยิงคงน่ะฉิฮ้อๆๆซอซอโอเคเสียอะน่ะดิเอามาล่ะเลยซอบ่รู้เลยเสียโหมีนเนี่ยฉิงอ่ะแท้ล่ะเลยสู่แล้วท้องสัตว์ไหนบ่ลุงแกบาวะโหจนเนี่ยฉ่ายพี่ซอบ่รู้มีดิรู้มีอ่ะล่ะบ่ยะมีมีอ่ะล่ะบ่มีเด้โอเคเสียบ่รู้มีเลยเอ๊ะอ้ําทูอ่ะบ่รู้แลตู้ยุคกะบ่รู้แลบาลงแล้ว तू ပြောให้จนว่ามีนลงอ่ะมีปุ๊ดจนว่าป่มพอโลยะเลยนักงานเลยอ่ะบ่รู้เลยเนี่ยลงเลยอ่ะบลูเลยแม่นบ่งจ่าดาบลูซะทะเปียวๆจะป่มพอโลยาเสียป่มพอโลยาป่มพอโลยาว้าวเออป่มพอโลยาเด้ तू ช้อดาตลอดทีเนี่ยだแม้ดิ तू ก็ไม่ช้ออูหลุပြောได้หลุได้สิแหละอ๋อเสียแทบประเมินตัวเปียมี तू ก็ไม่ช้ออูได้หลุอ่ะ तू แลจ่ายนี่หลุပြောดาเลยอ๋อแต่อะจะเมินเลยหลุပြောดาเสียฟลอจ้องซิ้นล่ะแต่มันเนี่ยเสียเย่ so okay อ๋อตู้ใจนี่ลูกเสียเอาไม่ใจสิฉินดอลูกโอเคโอเคอ๋อเปล่าล่ะだแม้เสียตีนี่พี่ตีนี่ไม่อยากอ๋อมีมีนาล่ะมีมีนาแล้วตะนาเลยตะนาเลยตะนาเลยโอเคอ่ะเนี่ยเว้ยเสียโอเคเออだแม้พญายุ้ยเนี่ยสู่ดาก็บลูจนเราอ่ะโหตีเลยสู่ดาโหเตียวๆต้วยนี่ต้วยนี่ลูกเตียวๆอ๋อโหบ่ล่ะฉิดนี่แหละบ่ตัวกวยกว่าตัวเองหลุดตลอดเนี่ยๆอ่ะดิเม็ดตัดดิไอ้เปียมะมะตู้โหอฉาตรุตบอดูได้หลูหลูได้กว่าเด้ปี้ดาบ่โจ้ซ้าနေได้เฉยมาอ๋อโจ้ซ้าနေได้เฉยมาตูอ่ะกว่าบ่โหไอ้แบกกูป่ามาตองป่าตองเสี่ยวเว้ยเจ้าเว้ยเบ้หลูเนี่ยแหละဖြတ်တယ်แห่သိလွင်อ่ะမျက်စိလည်းမပြူလက်လည်းမရှိနင့်ဘာဘာနဲ့လှုပ်ချွေးมาလဲအဲ့ဒါလည်းရှိတယ်ဒါပေမဲ့ तू อ่ะကျွန်တော်อ่ะတတော်ပဲအဲ့တော့ကျွန်တော်မှကျွန်တော်ဘဲမှာဟုတ်ကဲ့ကျွန်တော်อ่ะ
ဒီကိစ္စနဲ့ပတ်သက်ပြီးတော့ကကျွန်တော်ဘာမှကိုယ်တိုင်ဘာမှမလုပ်တော့တိုင်ထားလိုက်တယ်ဟုတ်ကဲ့ထားပြီးတော့မှတနေ့ကြတော့ကြားသက်တောင်းရှိပါကျွန်တော်ကားတိုက်ခံရတယ်ဆရာကကားထပ်ပြီးတော့တိုက်ခံတယ်အခုကနှစ်ပူကနေ3ပူအဲ့ဒါကဒါကသူနဲ့တွေ့တဲ့အကြောင်းပြောတာနော်ဟုတ်ဒါပေမဲ့အဲ့ဒီကားတိုက်ခံတဲ့အချိန်မှာကျွန်တော်သချင်းဆက်ပြီးသွားပြီအဲ့ချစ်ချပ်ပြီးပါ84လေးကားတက်တာ80ကသူနဲ့ပြန်တွေ့တာပြောတာအဲ့တော့84မှာအဲ့လိုကျန်းသာကျောင်းအမချစ်သူပါလေဟိုသူကခွဲဟိုသူအုပ်ထင်းသူပါခွဲပြီးတော့အစင်မင်းမင်းဘူးတွေကျော်သွားတယ်ဖြစ်လာတော့အဲ့ဒါတော့တချင်းတစ်ပုတ်ထွက်လာချင်းကအဲ့လိုလေးထွက်ညီညီအမားတော့စိတ်ပြက်လို့ညီလာညီညီညီတော့အဲ့ဒါလေးကလေးဟောငါဒုက္ခတယ်မာဒုက္ခတယ်အဲ့လိုညင်းညင်းညင်းနဲ့တချင်းထွက်လာတာတချင်းထွက်လာတယ်ဝါအဲ့တော့ဩဒုက္ခတွေပါလောကမုံတိုင်းဆိုတော့ကျွန်တော်ဘုရားကျောင်းတက်တဲ့ခါကျတော့သင်ကြားရတဲ့ဟိုတမန်တရားကိုဒါထည့်လိုက်တာဟိုရှင်ပေသူတို့ကဂါလိလဲအိုင်ထဲမှာဟေးပေါ်မှာလမ်းလျှောက်ဖို့ကိုရောချီသွားတဲ့ခါကျတော့သူဘေးကြီးတော့ပြုတ်သွားတော့ကိုရောကဲပါဆိုတော့လောကမုံတိုင်းနဲ့နစ်သွားတယ်လို့ကျွန်တော်မြင်တယ်မြင်လို့လက်ကိုဆွဲပြီးတော့ဥစားမယ်မဲအရောင်းကိုဒက်စ်မှာဖဲလိုက်တာ။ရှေ့ကတော့လုံးဝခံစားချက်ပဲတင့်တင့်သုံးရတော့တင့်တင့်သုံးရလုံးဝခံစားချက်ကိုဒက်စ်ကတော့ဒါပေသူကိုလုံးဝရင်နစ်သွားတဲ့အချိန်မှာကဲပါလို့ပြောတော့ချက်ချင်းဖမ်းကဲလိုက်တယ်။အဲ့ဒါဆရာကိုဒက်စ်ဒီ3ပိုက်ကြတော့လုံးဝဆရာခံစားချက်တွေရင်တွင်းဖြစ်ပေါ့ဟုတ်တယ်ရင်တွင်းဖြစ်ဟုတ်ကဲ့ရင်တွင်းဖြစ်သိမ့်လွယ်ဟာလေလုယာအဲ့ဒီတချင်းလဲဆက်လဲဆက်ပြီးဆရာကားတိုက်ကောင်းဟုတ်တယ်အဲ့ဒီရင်းစားပြီးကားတိုက်ကောင်းဟုတ်ကားတိုက်တော့ဆရာဘာဖြစ်သွားလဲအဲ့ဒီကားတိုက်တဲ့အကြောင်းပြောချင်တာဟုတ်ကဲ့ကားလဲတိုက်ရောခုနကရီစာအပြေးလာပါလေရောဝါးလာဖို့ကောင်းသွားပြီလေလူမှုရေးအရလာတော့မယ်လေဒါပေါ့ဒါပေါ့ဆောပေါမလည်းကျိုးသွားပြီပေါလည်းကျိုးသွားပြီပေါလည်းကျိုးသွားပြီပိုးဆိုးသွားပြီသူကပိုးဆိုးသွားပြီနော်လက်ကလည်းလက်ကျိုးတယ်ထပ်ကျိုးလက်လည်းထပ်ကျိုးတယ်ဒီကြံတဲ့တချောင်းကထပ်ကျိုးကျိုးပေါမလည်းကျိုးနော်ကျိုးဆရာဘာကြံသေးလဲဆရာရဲ့မဟုတ်ဆရာဒီတော့ဒီဘက်ဒီတော့လဲဒီဘက်ကျောင်းနောက်တစ်ခါကားတိုက်ခံဒီဘက်ကျောင်းကကျိုးသေးတယ်ဆရာဘယ်နှခါတိုက်ခံရတာလဲနှခါว้าวนักขาไต่ขาอ่ะဟုတ်ပြီဆရာအမဟုတ်ဟုတ်ပြီဆရာဇလန်းကျွန်တော်ဖြတ်လိုက်တယ် sorry ဆရာအပြေးလေးလှမ်းလာပြီအပြေးလှမ်းလာဟုတ်ကဲ့အပြေးလေးလှမ်းလာပြီတယောက်ကအပြေးလှမ်းလာပြီဆိုတော့ဟုတ်အဲ့အဲ့အချိန်မှာကျွန်တော်သူ့ကိုအမိယာဆွဲထားလိုက်တာပေါ့အမိယာဆွဲထားလိုက်တာဆွဲထားလိုက်ဆရာလက်ကကျိုးနေဘယ်လိုဆွဲလဲဆရာရဲ့မဟုတ်ဘူးတုံတဲ့စိတ်နဲ့ဆွဲတာနှလုံးသားနဲ့ဖမ်းဆွဲလိုက်တာဝေါမြင့်နေတော့မြင့်နေတော့မနိုင်တော့ဘယ်လုံးမမနိုင်တော့ဆရာနောက်မှပဲကျွန်တော်တို့လူငယ်တင်နန်းလုပ်ရင်ဆရာဒီနှလုံးသားနဲ့ဖမ်းဆွဲတဲ့အကြောင်းနော်ဟုတ်ပြီဟုတ်ပြီဆရာအဲ့ဒါနဲ့ဆရာအဲ့အခုဘယ်ရောက်သွားလဲ तू ကဟုတ်ရှိတယ်လေဆရာဗျာဘယ်ရောက်ပါလဲဆရာမော်လေးအခုကျွန်တော်လည်းအိမ်အောင်ကြပြီလေဆရာဇနီးတယ်ကိုပြောနာလားဆရာဩဆရာရေเสียเย่ฮอบบี้ฮอบบี้ฮอบบี้โอ้ดาจอสนีช้อดาติชิตะบี้ช้อดาเลนี่จี้ไล่ဟုတ်တယ်เนาะဟုတ်တယ်ဟုတ်တယ်ဟုတ်ပြီဟုတ်ပြီโอ้ဟုတ်ပြီเสียဆိုไอ้ยะဒီจိုးသွားတာအเจ้าแม่จိုးတာမဟုတ်ဘူးဟုတ်ဘူးเจ้าแม่จိုးတာမဟုတ်ဘူးကားကလည်းတကားတိုက်ခါတာမဟုတ်ဘူးဟုတ်ဘူးဟုတ်တယ်เสียတိုက်ခါတော့ယေຊုတင်ရမှာเนาะတင်ရမှာဗောမဟုတ်เสียထူးခြားတာကကျွန်တော်ခြေတော့จိုးသွားပြီပဲဘယ်သူတခြားလူတွေလို့ဟွာတစိမ့်တို့တလက်မှာတို့မသွားဘူးဒီတိုင်းပဲဩဩစကျွန်တော်ကျွေးနေနေတို့သွားတတ်တယ်ဟုတ်တယ်တို့တတ်တယ်ပြန်ဆဲလို့ချင်းတိရတာဟိုအယိုးကိုတိလိုက်တော့ဟိုဘက်ဟိုတစိမ့်လောက်ဒီဘက်တစိမ့်လောက်တို့ဟာလမ်းမဝလောက်တို့တာတို့ဆရာလုံးဝဘာမဖြစ်ဘူးဘာဖြစ်ဘူးဒီတိုင်းပဲဟာလေလုယာအဲ့ဟိုကျွန်တော်ကျိုးပြတော့ဘောလုံးခံနေတယ်ဆရာเสียกะโอเคบอลลงกันโอเคเสียเบลุกันเลยเสีย
ဟုတ်ချင်တော့နည်းနည်းစမ်းကြည့်ရဘလို့ကန်လဲဆရာဟိုမြဲမမြင်ဘောလို့ကန်တော့ရမ်းကန်တာဗောအော်အဲ့လိုတော့ဆရာကျွန်တော်နည်းစမ်းကြည့်ဒါနဲ့ဒါနဲ့ဆရာကျွန်တော်တို့လေဟုတ်ကျွန်တော်တို့မခမမလူငယ်နဲ့ကိုယ်ခိုင်လူငယ်ကိုယ်ခိုင်လူငယ်ကျမ်းလာတောင်းကဟိုဆရာဆံမတည်တယ်ကန်တာဟုတ်ကျွန်တော်တို့နိုင်တယ်ဆရာhallelujah ဆရာအဲ့ဒါဘာလို့နိုင်လဲသိလားဟုတ်ကဲ့သူတို့မျက်စိကိုပိတ်ထားတာဟုတ်အဲ့သူတို့မျက်စိကိုပိတ်ပြီးတော့မှအဲ့ဒါမှညီနာမှာဗောဟုတ်ညီဘယ်သူလာပြိုင်ချင်းလဲဒီเจ้าเนี่ยစိတ်ခေါ်ပလိုက်မယ်ဆိုတော့ဟုတ်ပြီဆရာမင်္ဂလာရှိတယ်မင်္ဂလာရှိတယ်ဒီနေရာလေးကလုံးဝဆရာဒီနေရာကြီးတလို့ကြီးဖြစ်သွားတယ်เนาะဆရာခုเนาะဘယ်နှဧကလဲဆရာတာကြီးอ่ะ3ဧကခွဲ3ဧကခွဲခွဲဒီမှာလုံးလုံးငန်းနေဘယ်လောက်ရှိလဲဆရာဒီမှာတော့ရန်ကုန်မြန်မြေကျောင်းခွဲကျန်ဆိုတော့ကျောင်းရှိတယ်ဟုတ်ကျောင်းသားဒီတင်ပါ150တယောက်ရှိတယ်150တယောက်တယောက်ရှိတယ်ဟုတ်ဝန်ထမ်း36ယောက်ရှိတယ်ဟုတ်ကဲ့နောက်ဟိုဘက်မှာကျွန်တော်ရရုံကျုပ်ရှိတယ်ဟုတ်ကဲ့အဲရုံကျုပ်မှာတော့ကျွန်တော်ဝန်ထမ်း17ယောက်ရှိတယ်ကျောင်းလဲပြီးလို့ရှိရင်အင်းဝင်ကလေးနဲ့တာတာပြည့်ပြီးဌာနဆိုတာရှိတယ်ဟုတ်ကဲ့အဲ့မှာတော့19ယောက်ရှိတယ်ဟုတ်ကဲ့ဝန်ထမ်းပြီးလို့ရှိရင်ဟိုသင်ထောက်ကူပစ္စည်းထုတ်လုပ်ရေးဌာနဆိုတာရှိတယ်ဟုတ်ကဲ့ဒါမြန်မြန်စာရီအော်ဒီယိုဟိုဒီပေါ့ဟုတ်ကဲ့ Talking Book တွေထုတ်တဲ့ဌာနဟုတ်ကဲ့အဲအဲ့ဒီမှာတော့ဝန်ထမ်း9ဦးရှိတယ်ဌာနပေါ့သူကဟုတ်ကဲ့နောက်မြန်မြန်တွေအတွက်အလုတ်ကန်ရှာဖွေတဲ့ဌာနရှိတယ်ဟုတ်ကဲ့အဲ့မှာလည်းဝန်ထမ်း9ယောက်ဒါဒီလက်ရှိဒီဝန်ထမ်းမှာအခုရှိတယ်ဒီဝန်ထမ်းမှာဟုတ်ကဲ့ဌာနပေါင်းဘယ်လောက်ရှိလဲဆရာအားလုံးပေါင်းဌာန3ဌာနနဲ့ကျောင်းတစ်ကျောင်း3ဌာနနဲ့ကျောင်းတစ်ကျောင်းရှိတယ်နောက်ပြီးရုံချုပ်ဟုတ်ကဲ့ဆိုတော့မျက်မမြင်ခရစ်ယာန်ဗုဒ္ဓဘာသာမရွေးဘူးအကုန်လက်ခံတယ်အကုန်လက်ခံတယ်အကုန်လက်ခံမွတ်စလင်တွေလည်းလက်ခံတယ်မွတ်စလင်လက်ခံတယ်ဟိန္ဒူလည်းလက်ခံတယ်ဟိန္ဒူလည်းလက်ခံတယ်ရှိလဲရှိတယ်ကျွန်တော်မှာအခုလည်းရှိနေတယ်အာမင်ဟာလေလုယာလာမင်္ဂလာရှိတယ်ဆိုတော့ဒီကျောင်းဒီကျောင်းကတစ်နှစ်တစ်နှစ်ကိုကျောင်းဆင်းသွားတဲ့သူပေါ့ဘယ်လောက်ရှိလဲဆရာတစ်နှစ်ကိုဖြန်းမြ30လောက်ဆင်းတယ်30လောက်ဆင်းနေတယ်30ဝင်းလက်မှုလက်မှုတွေလက်မှုတွေအားလုံးနဲ့တင်ပေးလိုက်တယ်ဟုတ်တယ်တင်ပေးတယ်တချို့ကတော့တက္ကသိုလ်အဲရောဟာဖြစ်တယ်တက္ကသိုလ်ကျောင်းဆင်းသွားရင်ဒါဒီကျောင်းတက်ပြီးသွားရင်ပေါ့ဟုတ်ကဲ့တက္ကသိုလ်တည်ထားပေးတယ်လေဒီကျောင်းကိုဆရာကအဲ့လိုမျက်စိမမြင်တော့ဘူးဘာလဲမလုံနိုင်တော့တဲ့အချိန်မှာဒီကျောင်းဘလို့စပြီးတော့ဘယ်နှစ်ယောက်နဲ့ဘလောက်ပတ်စံနဲ့ဆရာစခဲ့တာလဲဘလို့စတာလဲအဲ့ဒီကျောင်းဘာအဖွဲ့အစည်းကိုကျွန်တော်ဖွဲ့ဖို့ကျွန်တော်ကစူးစမ်းနေရင်းနဲ့ကတ်တိုက်သွားတာတက်ဆိုလေတက်ဆိုဟိုလေးကိုအဲ့85ကျော်ကျွန်တော်မဟာဝိဇ္ဇာတက်နေပြီဟုတ်ကဲ့အဲ့ဒီအချိန်မှာကတ်တိုက်ခံရတဲ့အချိန်မှာမတိုင်ခင်ကလှုပ်ထားတာတကားတိုက်တော့သူတို့ဖွဲ့စည်းမဲ့လုပ်တဲ့ချိန်မှာကျွန်တော်ဆေးရုံပေါ်ရောက်သွားပြီ။ဟုတ်ကဲ့။ဒါပေမဲ့အောက်မှာကျွန်တော်စီစဉ်ထားတဲ့လူအယောက်20ဆုံးတယ်။ဆုံးပြီးတော့အဲ့ဒါသဘောတူတဲ့လူ13ယောက်နဲ့ကျွန်တော်နဲ့ပေါက်လိုက်တော့14ယောက်။ဟုတ်ကဲ့။အဲ့14ယောက်နဲ့ဖွဲ့တယ်။ငွေ14ချက်နဲ့။14ချက်ဟုတ်တယ်။ပတ်စံ14ချက်နဲ့။ဟုတ်ကဲ့။14ချက်နဲ့စလာတာဖြစ်တယ်။စခဲ့ဟုတ်တယ်။ဟုတ်ကဲ့။14ချက်ဆိုဒီခေတ်ဒီကာလဘယ်လောက်နဲ့ညီလဲဆရာ။အဲ့ဒီခေတ်ပြောတာမလား။ဟုတ်ကဲ့။ဒီခေတ်က14ချက်ပဲပေါ့ဆရာ။ဆရာဟိုကိကိုပြောတာမလားဟုတ်ကဲ့ဟိုကိဆိုဒေါ်လာခွဲလောက်ရှိတယ်ဒေါ်လာခွဲဟမ်ခေါ်လစံအဲ့လောက်ကနေစလာတာဒီနေ့ကြီးမားစွာဒီမှာဖြစ်သွားတယ်ဆိုဆရာအဓိကဆူတောင်းခြင်းနဲ့အများကြီးစခဲ့တယ်လို့ကျွန်တော်ကြားရပါတယ်လုံးဝဆူတောင်းခြင်းပဲဆူတောင်းခြင်းပဲဆူတောင်းခြင်းပဲနောက်ပြီးတော့ကျွန်တော်ပါအဲ့ဒီကကျွန်တော်ပါယုံလဲဆိုရင်ခေါ်စံကားတွေကဒီလုပ်ငန်းဒီဖရားရဲ့တာသနာဖရားလုပ်ငန်းဖြစ်တယ်။ဒါမှမဟုတ်ဖရားသခင်တာဝန်ယူမယ်ဆိုတာအဲ့ဒီကကျွန်တော်သိလို့။ဘာကိစ္စမှမဟုတ်ဖရားကိုပဲဆက်ကပ်ပြီးတော့လုပ်ပါတယ်။ဆက်ကပ်ခဲ့တယ်။ဟုတ်။အခုအချိန်မှာများစွာသောကောင်းကြီးမင်္ဂလာ။ဆရာဖရားကြောင်းပေါင်းဘလောက်လောက်ဆောက်ပြီးသွားပြီလဲဆရာ။ဖရားကြောင်းကတော့ဒါကစ်တုံးကဆောက်ပြီးလိုက်တာ15ကြောင်း15ကြောင်းဆောက်တော့။နောက်ဒီတိုင်းနာမကစ်ဘယ်နဲ့ဆုတောင်းတာ9ကြောင်းလောက်ရှိတယ်။ဘယ်လိုနာမကစ်ဘယ်နဲ့ဆုတောင်းတာလေ။ဟုတ်ဆောက်ပေးတာဟောနာမကိပဲနဲ့ဆူတောင်းဟုတ်ကဲ့ဘယ်နှကြောင်းလဲအဲ့ဒါ9ကြောင်းရှိတယ်
Okay, okay, okay. Nasat a jang bo. Ha. Alo bao ma soe no. Nasat na jang. Nasat na jang. Sorry, tin cha le, chano ni ne. So ro ni ko maung ma ro di ni chano ba pyo pya chin le soe. Ba ma la ma shi ro de tu ti yak. Nyasi le ma myin no ba bu. Lat che a kon no ti khai twa bi me. Phaya ne pyan sa de kha ma. Myaw mya soa do tu de nai ngan khong saung ne ya asa yakin ga. Sick that just sick yet be so in the malachi we don't make on as you care about it but don't they look in Bama machine neighbors in Yeshu Shime so you know but pin I know yeah I go pill about it Yeshu she you know I yeah cut they are young man yeah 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 Oh,
ဲ့ဆရာဆရာမတောင်းပြီပဲကျွန်တော်တက်တည်တခုတိုးတိုးလေးပဲဟုတ်ကဲ့2မိနစ်ခံချက်တယ်နှစ်ခါပါဆရာဘာဖြစ်လဲဆိုရင်တအားတက်တည်ပကကျွန်တော်အိပ်ပြောင်းမှာမဟုတ်တော့ဟုတ်ကဲ့ပါဆရာကျွန်တော်ကဒီသချင်းကိုမစိုးနိုင်တာကြားပြီဘာဖြစ်လဲဆိုပြီးခုဦးရင်ဗတ်စာနေတယ်ခုရစာမြင်တယ်ခုရစာမြင်တယ်ဟုတ်ခုရစိုးရအောင်ဆိုရင်ဗတ်စိုးကျွန်တော်မစိုးနိုင်တော့ဟုတ်ကဲ့ဗတ်စိုးဆိုရင်ခုရစိုးမရပြန်အောင်ဟုတ်ဒီညကျွန်တော်သချင်းပြန်စိုးနိုင်ပြီဟာလေလုယား